နာသိမ့်ပြီးနောက်စစ်တပ်ကဖမ်းဆီးပြီးအကျဉ်းချထားတဲ့နိုင်ငံရေးအကျဉ်းသား2000ကျော်ကိုဒီကနေ့မေလ3ရက်နေ့မှာပြန်လွှတ်ပေးလိုက်ပါတယ်။ရာဇဝတ်ကြီးဥပဒေပုံမှန်905ကကြီးနဲ့ပြစ်ဒဏ်ချခံနေရသူ2153ဦးကိုနောက်တစ်ကြိမ်ပြစ်မှုကျူးလွန်ရင်ကြံရှိတဲ့ပြစ်ဒဏ်တွေကိုပါဆက်လက်ချခံရမယ်ဆိုတဲ့စီကံချက်နဲ့စစ်ကောင်စီကပြန်လွှတ်တာပါ။ဒီကနေ့ပြန်လွှတ်သူအများစုဟာလွတ်ရက်နီးနေသူတွေဖြစ်တယ်လို့နိုင်ငံရေးအမှုလိုက်ရှေ့နေတွေနဲ့ကျောင်းသားတမကအဖွဲ့ဝင်အချို့ကပြောပါတယ်။ဒါအပြင်တေတံချခံထားရသူ38ဦးကိုလည်းတသက်တကျွန်းပြစ်ဒဏ်ပြောင်းလဲချမှတ်တယ်လို့ဒီကနေ့ညနေပိုင်းမှာစစ်ကောင်စီကထပ်မံကြေညာပါတယ်။နိုင်ငံရေးပုံမှန်တွေနဲ့ထောင်ထဲရောက်လာသူတွေကိုစစ်ကောင်စီရဲ့အချင်းဦးစီးဌာနကထောင်ကိုရောက်ပြီးဆိုတာနဲ့ရိုက်နှက်နှိပ်စက်တာတွေလုပ်တယ်လို့အမျိုးမျိုးဖိနှိပ်ခံရတယ်လို့ဒီကနေ့ပြန်လွတ်လာတဲ့ကျောင်းသားတမကအဖွဲ့ဝင်ဟောင်းလူငယ်အမျိုးသားတဦးကပြောပါတယ်။အထူးသဖြင့်ဒီနားနဲ့ဟိုတရားစွဲဆိုင်လူတွေဒီကျွန်တော်ဒီသူထောင်အခေါ်လို့ရေးစားကြောင်းအားကန်လူတွေကိုအဲဘယ်လိုပါလဲဆိုငါနဲ့ကြားလူတွေပါလက်နက်ပုံမှန်တွေပါချမ်းမမှုတွေပါအဲမှုတွေတော့ဒီကဟိုစီကူလေစီကန်ရပြီဟာကတမ်းအကျဉ်းသားနဲ့မတူဘူးကျွန်တော်တို့ကလည်းပိုပြီးကန့်တဲ့ဘောရှိတယ်ဆောင်းလိုက်ရတယ်ကန့်တဲ့ရွှေချိုးတာရှိတယ်ပြီးတော့ဆိုင်းနေမှုတွေတော့ဦးရှိတော်မှာကျွန်တော်ကလည်းဆိုရဲခံရရတယ်အဲပြီးတော့ဒီသားဟိုငါးငါးနဲ့ကြားတဲ့လူတွေကချမ်းမပုံမှန်နဲ့ကြားတဲ့လူတွေအောင်နဲ့စာဝင်လာတယ်ဟိုပါဒီကျင်းပြီးဆန္ဒဝင်တယ်ရဲ့ဂျိုင်းနမှုခါဂျိုင်းနမှုကဟိုဒီတော့ပဲဟိုကိုရီးလေးတော့ကျွန်တော်နိုင်ခါတယ်စာဝင်လာကြပြီးတော့ဒီဟိုနိုင်ငံကြောင်းလုံးဝမပြောဘူးနိုင်ငံကြောင်းပြောလို့ပြောတော့တတ်နိုင်တာမျိုးဆိုတော့ခေါ်ပြီးရိုက်တာလေကြီးမခေါ်ရတာဒီလေကြီးကလည်းအကျဉ်းပြီးဝင်တယ်ဟိုမထားနဲ့အကျဉ်းသားတွေကိုရှင်မကနံပါတ်တက်ပြီးရတယ်အကျဉ်းသားရရှိနံပါတ်1အကျဉ်းသားရရှိနံပါတ်2အကျဉ်းသားရရှိနံပါတ်3အဲ့လိုနံပါတ်တွေတက်ပြီးအကျဉ်းသားချင်းပြန်ဂျိုင်းနဲ့ခါတယ်ရှိတယ်ဒီကနေ့ပြန်လွတ်လာသူတွေအထက်မှာ2021ခုနှစ်ဒီဇင်ဘာလကသင်္ကန်းကျုံမြို့နယ်အတွင်းဖမ်းဆီးခံခဲ့ရတဲ့အလွတ်တန်းတဲ့နောက်ကိုဇော်လင်းထွက်ကော်ဖိုးသား2022ခုနှစ်ဇန်နဝါရီလအတွင်းကသတင်းယူရင်းအဖမ်းခံခဲ့ရတဲ့သတင်းတောက်မတ်ငင်းငင်းအေးခေါ်မေဘယ်နဲ့2021ခုနှစ်ဒီဇင်ဘာ10ရက်နေ့ကအာနာသိမ့်ပြီးနောက်ပထမဆုံးအတန်တိတ်တပိတ်နေ့မှာဓာတ်ပုံရိုက်ရင်းအဖမ်းခံရတဲ့ကိုဇော်ထွန်းခေါ်ကိုဘလိတ်တို့ပါဝင်လာပါတယ်ဒါပေမဲ့ကိုဘလိတ်နဲ့အတူအဖမ်းခံခဲ့ရတဲ့အလွတ်တန်းဓာတ်ပုံသတင်းနောက်ကိုစိုးနိုင်ကတော့ဖမ်းဆီးခံရပြီးရက်ပိုင်းမှာပဲစစ်ကြောရေးမှနှိပ်စက်ခံရပြီးတိတ်ဆုံးခဲ့ရပါတယ်။2021ခုနှစ်ဒီဇင်ဘာ5ရက်နေ့ကကြီးမြနိုင်မြို့နယ်ပန်းမင်ကြီးလမ်းမှာစစ်ကားနဲ့တိုက်ဖြိုခွင်းခံရတဲ့တပိတ်မှာဖမ်းဆီးခံလိုက်ရတဲ့သတင်းနောက်ကိုကောင်းဆက်လင်းဟာဒီကနေ့ညနေပိုင်းအထိအင်းစိန်ထောင်ကလွတ်တဲ့လွန်ငင်းထဲမှာပါဝင်လာခြင်းမရှိပါဘူး။ဒီကနေ့မှာသူ့မိခင်ရဲ့နာရေးရှိတယ်လို့အာနာသိန်းကလေးကဖမ်းဆီးခံထားရတဲ့ရန်ကုန်တိုင်းအစိုးရအဖွဲ့လူမှုရေးဝန်ကြီးဟောင်းဦးနိုင်ငံလင်းရဲ့ဇနီးဒေါ်ဆန္ဒဝင်းကပြောပါတယ်။အခုလောလောဆယ်မျော်လင့်နေတာကောင်းဆက်လေးဆိုတဲ့ကလေးတယောက်ကိုမျော်လင့်နေတယ်။သူဒီတရေသမားဒီကောနော်၃နှစ်ကြာတာ၅ရက်၅နဲ့၃နှစ်ကြာတာဒီနေ့ဆိုလို့ချင်းသူ့မေသေးတာဒီနေ့ဆိုလို့ချင်းအာသူဘချဖို့ပေါ့နော်ဒီနေ့တနားရီအာသူဘထိတ်လေးမှာတိတ်ထိတ်မေ30မှာအာသူဘချမှာတနားရီမိချမှာဒီအချိန်မှာသူပါလာလို့ချင်းသူ့ကိုနောက်ဆုံးအနေနဲ့မြင်စေခြင်းနဲ့ဆန္ဒပဲရှိတယ်။သူပိုပြီးလွတ်စေခြင်းနဲ့အားလုံးနဲ့ကျမတို့ကလည်းဆိုင်သူ့ကိုပိုပြီးလွတ်စေခြင်းနဲ့သူ့အမေရဲ့နောက်ဆုံးခရီးကိုမြင်သွားစေခြင်းနဲ့ဟောရင်းနေရဆန္ဒပေါ့နော်။ဒါကြောင့်ဒီကနေ့လွန်ငင်းမှာပါမလာတဲ့ကိုကောင်းဆက်လင်းဟာမိခင်ရဲ့နောက်ဆုံးခရီးကိုလိုက်မပို့နိုင်ပဲအချင်းထောင်ထဲမှာဆက်လက်ဖြတ်တန်းရအောင်မှာဖြစ်ပါတယ်။ဒီကနေ့ပြန်လွတ်လာသူတွေအထဲမှာတက္ကသိုလ်ကျောင်းသားတမကအဖွဲ့ဝင်ကျောင်းသား20နီးပါးပါဝင်လာတယ်လို့တမကကျောင်းသားဟောင်းတဦးကအတည်ပြုပါတယ်။ဒဂုံတက္ကသိုလ်ကတမကကျောင်းသား9ဦးခန့်ပြန်လွတ်လာပြီးဒဂုံတက္ကသိုလ်ကျောင်းသား30ကျော်ဖမ်းဆီးခံထားရဆဲဖြစ်တယ်လို့ဒဂုံတက္ကသိုလ်ကျောင်းသားများတမကရဲ့ဥက္ကဋ္ဌကိုမင်းဟန်ထက်ကအတည်ပြုပါတယ်။ပြန်လွတ်လာသူတွေအတွက်ဝမ်းသာပေမဲ့ဒါကစစ်ကောင်စီရဲ့ငချင်းစီနဲ့ငချင်းပြန်ကျော်တဲ့လုပ်ရဖြစ်တယ်လို့သူကအခုလိုပြောပါတယ်။ဒါလူသားချင်းစာနာထောက်ထားမှုအဲဘာဖြစ်တယ်ညာဖြစ်တယ်ဆိုတော့စကလုံးမျိုးတွေပေါ့လေသူတို့တွင်တုံးပြီးပြန်လွှတ်တဲ့ကိစ္စတွေရှိတယ်ပေါ့။ဆိုတော့ဒီဟာကတော့ဟိုငချင်းစီနဲ့ငချင်းပြန်ကျော်တဲ့ကိစ္စလို့ပဲကျွန်တော်ကတော့မြင်တာပေါ့ဗျာ။တစ်ဖက်မှာဟိုသူကိုယ်တိုင်မင်းဒါမတရားဖမ်းတယ်အကြမ်းဖက်ဖမ်းဆီးတယ်ဆိုတော့တကယ်တမ်းဒီနိုင်ငံတကာအကြက်တဲတခုကြားထဲမှာဒါမှမဟုတ်သူတို့တွေအနေနဲ့ဒီနိုင်ငံတကာအမြင်မှာဒီညနေတာလိုချင်တဲ့အခြေအနေမျိုးတခုရောက်ရင်ဒီဟာတွေပဲထုတ်ထုတ်ပြီးတော့ကစားရတယ်ပေါ့ဗျာအကျဉ်းသားတွေကိုပြန်ပြီးတော့လွှတ်တယ်ဆိုတော့ဒီလိုအခြေအနေမျိုးဖြစ်တယ်ဆိုတော့ဟိုကျွန်တော်တို့အဲ့လိုပဲမြင်တယ်ဆိုတော့အဲဒါမှမဟုတ်တစ်ဖက်မှာကြားတော့လေပြုဝင်နေနေပြောရရင်တော့ဟိုကျွန်တော်တို့အနေနဲ့အင်မတန်အားတက်ရတယ်ပေါ့ဗျာအကျဉ်းဆောင်တွေရောက်နေကြတဲ့ဒါကျွန်တော်ရဲဘော်တွေပြန်ပြီးတော့ဟုတ်လားလွတ်လွတ်မြောက်လာကြတဲ့ပုံမှာတော့ဟိုအရေးပေါ်တွေအားလုံးကိုကျွန်တော်တို့အနေနဲ့ပြန်ပြီးမျိုးရိထွေဟိုကြိုးစိုးပါတယ်ဟုတ်ဒီကနေ့ညနေပိုင်းအထိရှမ်းပြည်နယ်တောင်ကြီးမြို့ရှိတောင်လေးလုံးထောင်မ46ဦးလာရှိုးထောင်မ73ဦးပဲခူးတိုင်းပြည်ထောင်မ49ဦးတနင်္သာရီတိုင်းဒဝဲထောင်မ34ဦးနဲ့
ဘိတ်ထောင်မှ14ဦးတို့ပြန်လွတ်လာတယ်လို့နိုင်ငံရေးကျင်းသားဟောင်းများအဖွဲ့မှဦးဆောင်ကော်မတီဝင်ဦးထွန်းကြည်ကပြောပါတယ်ဘိတ်ထောင်မှ24ဦးပြန်လွတ်မယ်လို့ကနဦးစင်းရင်ထွက်ပေါ်ခဲ့ပေမဲ့10ဦးကိုပြန်ဖမ်းထားတယ်လို့သူကဆက်ပြောပါတယ်အားကြီးကဒီပြန်ဖမ်းမယ်ဆိုတဲ့ပုံစံမျိုးပေါ့အဲ့ဒါကရှေ့မှာတော့လည်းဒီလိုမျိုးတွေဖြစ်ခဲ့တယ်ကြီးလေနောက်မှကတ်တာပေါ့ကြီးလေဟာ24ရောက်ဆိုပြီးတော့စီလင်းနဲ့ရောင်းရဲ့စီးနဲ့မှာပါတယ်ဘူးเนาะဒါပေမဲ့တကယ်ပြန်လွတ်တဲ့အခါကျတော့အခုမှပုံမှန်တော့ပြည်လေ24ရောက်ပဲလွတ်ပြီးပြီဆိုတော့တို့ထောင်မှရှိတယ်ကြီးလေဟာပစ္စည်းသိမ်းဆိုပြီးတော့အဲ့ဒါဒီသူကလူစုလိုက်ပေါ့တင်းနဲ့မှာပါတာ24ရောက်ဆိုကြပါဒီတစ်ခေါက်ကဘာထူးကြလဲဆိုတော့အဲ့အိမ်တွေကိုလမ်းပြီးတော့ဖုန်းဆက်တာတွေရှိတယ်ကြီးလေအိမ်တွေကတော့အော်ဘာပဲပြောသူတို့ရှိကိုတကယ်မပြုတ်ရင်တော့မှသူကသတင်းကြားတာနဲ့ထောင်ရှိကိုရောက်လာတယ်လေအရှိမဒီ2021ကနေပြီးတော့အာနာလူကြီးနဲ့နောက်ပိုင်းမှာသူတို့ဒီကြားထဲမှာဒီပြိန်နဲ့ဆို17တိန်ရှိသွားပြီအဲ့လိုမျိုးတွေပြန်ဖားလာတယ်ပြန်ပြီးတော့ပြန်ခေါ်ထားလိုက်တာတွေဒီလိုရှိတယ်ဒီလိုဒါအပြင်တရားဝင်အချင်းထောင်ကနေနိုင်ငံရေးအချင်းသား200ဝန်းကျင်ပြန်လွတ်တယ်လို့သူကဆက်ပြောပါတယ်မကွေးအချင်းထောင်ကနေနိုင်ငံရေးအချင်းသား40ကျော်ပြန်လွတ်ပြီးအများစုကမကွေးရင်းနှံချောင်း6နတ်မောက်တို့ကဖြစ်တယ်လို့ဒေသအခြေဆိုင်နိုင်ငံရေးမှုလိုက်ရှင်းနေတူကပြောပါတယ်မန္တလေးအိုးဘိုထောင်ကနေနိုင်ငံရေးအကျဉ်းသားအချို့ပြန်လွတ်တယ်လို့သိရပေမဲ့အသေးစိတ်အတိမပြုတ်နိုင်သေးပါဘူးဆေးရနာသိမ်းမှုကိုဆန့်ကျင်တဲ့ဆန္ဒပြပွဲတွေမှာပါဝင်သူတွေဆန္ဒပြပွဲတွေကိုအားပေးထောက်ခံသူတွေဆေးရနာရှင်စနစ်ကိုဆန့်ကျင်ကြောင်းရေးသားဖော်ထုတ်သူတွေနဲ့စစ်ကောင်စီလက်ချက်နဲ့တေဆုံးသူတွေအတွက်ဝန်ထမ်းကြောင်းလူမှုကွန်ရက်မှာရေးတင်သူတွေပါမကျန်စစ်တပ်ကဖမ်းဆီးပြီးများစုကိုထောင်ဒဏ်3နှစ်ထိချမှတ်နိုင်တဲ့ပုံမှန်905ကာကြင်နဲ့အမှုဖွင့်အရေးယူလေရှိပါတယ်။နိုင်ငံတကာဖိအားတွေကိုရှော့ချခြင်းနဲ့စစ်ကောင်စီဟာခါကြီးရကြီးလိုနေတွေမှာအကျဉ်းသားတွေကိုရမ်းမရခါလွှတ်ပေးလေရှိပါတယ်။မင်းအောင်လှရဲ့ဖိတ်ကြားချက်အရကုလသမဂ္ဂထွေထွေတွင်းရေးမှုချုပ်ဟောင်းမစ္စတာဘန်ကီမွန်ဟာပြီးခဲ့တဲ့ဧပြီလနောက်ဆုံးပတ်မှာမြန်မာနိုင်ငံကိုလာရောက်ခဲ့တယ်လို့အခုလိုနိုင်ငံရေးအကျဉ်းသားတွေကိုပြန်မလွတ်ခင်တရက်အလိုမှာပဲတရုတ်နိုင်ငံဂျာယီဝင်ကြီးနဲ့မင်းအောင်လှတို့တွေ့ဆုံခဲ့ပါတယ်ခင်ဗျာ။